ပြကြကြတဲ့မြောင်းမြကျိုးတရာအဟောင်းဖြတ်သိမ်းနေမှု20ရာခိုင်နှုန်းခန့်ပြီးစီးနေပြီဖြစ်ပြီးမြေအတွင်းနှိမ့်မြုပ်နေတဲ့တရာအပိုင်းဆောက်တွေကိုပါအလှည့်မြန်ဆဲယူသွားမှာဖြစ်တယ်လို့သိရပါဗျ။ဧပြီလ1ရက်နေ့မှာကျိုးကြပြက်စီးခဲ့တဲ့မြောင်းမြကျိုးတရာကိုရှင်းလင်းဖယ်ရှားနိုင်ရင်အတွက်ဧပြီလ18ရက်နေ့မှာစတင်ကလုပ်ငန်းများလှုပ်ဆောင်နေပြီးဒီကနေ့အချိန်ထိ20ရာခိုင်နှုန်းခန့်လုပ်ငန်းများပြီးစီးနေပြီဖြစ်တယ်လို့သိရပါဗျ။မြောင်းမြကျိုးတရာအဟောင်းကိုဖြတ်သိမ်းနေမှုမှာ20ရာခိုင်နှုန်းခန့်ပြီးစီးနေပြီဖြစ်ပြီးဂျပန်နီးပညာရှင်တွေနဲ့ပူးပေါင်းကတမရော်ရေးဆောက်လုပ်ရေးဝန်ကြီးဌာနတို့မှဖြတ်သိမ်းနေလျက်ရှိကမြေအတွင်းသို့နှိမ့်မြုပ်နေလျက်ရှိနေတဲ့တရာအပိုင်းအစတွေကိုဆယ်ယူရေးအတွက်မြေရေအတက်အကျအချိန်လိုက်လှုပ်ဆောင်နေရတာကြောင့်အခက်အခဲတွေရှိနေတယ်လို့သိရပါတယ်။ဒါအပြင်တရာအဟောင်းရှိတာဝါရိုင်းတွေကိုဖြုတ်ချနိုင်ရင်အတွက်လည်းတန်150ခန့်ဂရင်းရင်တွေကိုတည်ယူထားကြောင်းသိရပါတယ်။လက်ပွတ်တာမျိုးနဲ့မြောင်းမြမျိုးတွေမှခီးသွွားပြည်သူတွေအဆင်ပြေစေရေးအတွက်မြောင်းမြတရာအသစ်ကိုတစ်နှစ်အတွင်းပြန်လည်တည်ဆောက်သွားမှာဖြစ်ကြောင်းလည်းသိရပါတယ်။